ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့ပဋိပက္ခတွေကိုငြိမ်းချမ်းစွာဖြေရှင်းနိုင်ရေးနည်းလမ်းရှာဖို့တိဘက်ဘာသာရေးနဲ့နိုင်ငံရေးခေါင်းဆောင်ဒလိုင်းလာမာကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ထံစာရေးသားတောင်းဆိုလိုက်တယ်လို့သိရပါဗျ။ပြီးခဲ့တဲ့ဩဂတ်လကရခိုင်ပြည်နယ်မှာအကြမ်းဖက်မှုတွေထပ်မံဖြစ်ပွားပြီးနောက်မှာငြိမ်းချမ်းရေးနိုဗယ်ဆုရှင်တဦးဖြစ်တဲ့ဒလိုင်းလာမာကထောင်ဆန်းစုကြည်ထံအခုလိုစာရေးသားခဲ့တာလည်းဖြစ်ပါဗျ။ရခိုင်ပြည်နယ်မှာရှိတဲ့နှစ်ကုမှုခံနေရတဲ့နိုင်ငံမဲ့မွတ်စလင်လူနည်းစုကိစ္စကိုဖြေရှင်းရေးကြိုးပမ်းမှုအတွက်လူအဖွဲ့အစည်းအစိုးရအပိုင်းအားလုံးနဲ့ထီတွေ့ဖို့ဒလိုင်းလာမာကထောင်ဆန်းစုကြည်ကိုတောင်းဆိုခဲ့တယ်လို့သိရပါဗျ။ဘင်္ဂလီမွတ်စလင်၃သိန်းခန့်ဗုဒ္ဓဘာသာဝင်အများစုနေထိုင်တဲ့နိုင်ငံကနေထွက်ပြေးရစေတဲ့အကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးစိုးရိမ်မိကြောင်းမြန်မာနိုင်ငံဟာဗုဒ္ဓဘာသာနိုင်ငံအဖြစ်ဂုဏ်သတင်းကျော်ဇော်ပြီးလူတွေအများကြီးကမွတ်စလင်တွေနဲ့ဖြစ်ပျက်နေရတွေပြန်လည်သိမြတ်ဖို့ခက်ခဲနေရတွေကိုလည်းအကြံပြုဖို့ရှိကြောင်းဒလိုင်းလာမာကဒေါအောင်ဆန်းစုကြည်ထံရေးသားတောင်းဆိုခဲ့တဲ့စာမှာရေးသားထားတယ်လို့သိရပါဗျ။စက်တမလ17ရက်နေ့ကဂျနီဗာမြို့မှာပြုလုပ်တဲ့ကုလသမဂ္ဂလူအခွင့်အရေးကောင်စီအစည်းအဝေးမှာကုလသမဂ္ဂလူအခွင့်အရေးကောင်စီအကြီးအကဲဇီရာဒဲလ်ဟူစိန်ကရခိုင်ပြည်နယ်မှာလက်ရှိဖြစ်ပွားနေတဲ့အခြေအနေတွေဟာလူမျိုးတုံးတက်ဖြတ်တဲ့ပုံပေါက်နေတယ်လို့ပြောဆိုခဲ့ပြီးမြန်မာနိုင်ငံမှာ1962ခုနှစ်ခရဲကဘင်္ဂလီတွေဟာနိုင်ငံသားဖြစ်ခွင့်အပါအဝင်လူအခွင့်အရေးများစွာဆုံးရှုံးခဲ့ရတယ်ဆိုပြီးတော့လည်းပြောဆိုခဲ့တယ်လို့သိရပါဗျ။ဒါအပြင်မြန်မာနိုင်ငံကအခြေအနေတွေကိုစုံစမ်းစစ်ဆေးဖို့သူ့ရဲ့ရုံးအဖွဲ့ကိုမြန်မာနိုင်ငံကိုလာရောက်စစ်ဆေးခွင့်ပြုဖို့မြန်မာအစိုးရထံတောင်းဆိုထားတယ်လို့သိရပါဗျ။ရခိုင်ပြည်နယ်မြောက်ပိုင်းကဖြစ်စဉ်တွေနဲ့ပတ်သက်ပြီးစက်တမလ17ရက်နေ့ကနိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးကျော်တင်းဆွေနဲ့ဘင်္ဂလားဒေ့ရှ်တန်အမတ်တို့နေပြည်တော်မှာရှိတဲ့နိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနဧကမမှာတွေ့ဆုံဆွေးနွေးခဲ့ပြီးနိုင်ငံတိုင်းဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်တင်းနဲ့မြန်မာနိုင်ငံဆိုင်ရာတူရကီနိုင်ငံအတန်အမတ်တို့လည်းနေပြည်တော်မှာရှိတဲ့နိုင်ငံတိုင်းဝန်ကြီးဌာနမှာတွေ့ဆုံဆွေးနွေးခဲ့တယ်လို့သိရပါဗျ။